အလုံးမေးမင်္ဂလာပါရှင်။ပရိသတ်များအလုံးကိုကျမတို့ရဲ့ MMO Channel ကနေပြန်လည်ပြီးတော့မှကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့စာရေးဆရာလေရင်းသားစောချစ်ရေးသားတာရဲ့တခွလက်ပင်မဲ့ကွက်လက်မရှိဆိုတဲ့ဇလန်းလေးရဲ့ပထမပိုင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါရစေ။မမီရဲ့မမွေးရှင်ထဲမှာမြည်တမ်းနေမိတယ်။ခေါင်းထဲမှာပြဿနာထည့်ပေးလိုက်တဲ့မမီ။အဲ့ဒါကဘဝရဲ့အတိပြဿနာကြီးဖြစ်လာရင်မမွေးကြီးစိတ်မောရတယ်။ညာရဲ့တိတ်ဆိတ်မှုကြောင့်မိုးပေါန့်တဲ့တပြောင်ပြောင်ကပိုလို့အတန်ကျနေနေတယ်။ညာနဲ့ပြီဖြစ်ပေမဲ့မမွေးကြီးအဲ့လိုမပြောနိုင်။အချင်းစိတ်လည်းမရှိ။တဘွားလုံးနဲ့ဆိုင်နေပြဿနာကြီးကလူတစ်ကိုယ်လုံးကိုဖိစီးနေတယ်။ရှာတိဦးရူအေးနေပါလျက်မမွေးကြီးရှင်ထဲမှာပူလောင်နေတယ်။နေမင်းတရာဟုတ်တယ်။နမေကွာပူလောင်နေတာ။နေမင်းတရာကိုမမွေးကြီးမကြည့်နဲ့။ဒေါက်တင်နေမော။ဟင်းသူ့သားအတွက်ပဲကြည့်။ဒေါတနီမော်လေးမကြည့်နဲ့အဲ့ဒီပြဿနာကြီးကိုလက်ခံသဘောတူလာသူ။အော်မမေရေမမေကိုတော့မကြည့်မနဲ့မဖြစ်ရ။မမေကတဘာဝတရားရဲ့တည်တံစီရင်ချက်ချလာခြင်းကိုခံရသူ။တယင်ကိစ္စယောဂါပြတ်နေပြီ။နောက်ထပ်လွန်ဆုံးခံမှာ9လ6လဆိုပြီးဆောင်းဝန်ကမမွေးကြီးကိုတော်တော်လေးပြောပြရည်။ဒါပေမဲ့မမေသိသွားတယ်။ဒေါတနီမော်တယောက်ကသာမမွေးကြီးပြောမိတာ။ဟွန်းဒီအောင်မြင်လို့ဒီချောင်းထွင်တာမမေပါလို့တည်သွားရတယ်ဆိုတာဒေါက်တာနေမောဘာကြောင့်ပြောလိုက်ရတလဲဆိုတာခုမှမမွေးကြီးနားလေသွားတယ်သူယောကသူနေရမယ့်ချိန်နဲ့တွက်ပြီးမမေကအကြက်ကင်လာတယ်ညင်းရခက်တဲ့ပြဿနာကိုအဆူပြူလာပြီးချမ်းချင်းချင်းမှာအင်ကြီးကြီးနဲ့တမင်းလေးကိုတယောက်တည်းမထားခဲ့ခြင်းနေမင်းတရားနဲ့လက်ထပ်ပေးခဲ့ရင်စိတ်ရမယ်လို့ဆိုတယ်ဒေါက်တာနေမောရဲ့စကားကိုနားဝင်နေပြီးနေမင်းတရားမှငငယ်ကလေးကအလိုလိုက်တာလို့လူတကာကိုအနိုင်ကျင့်နေသူစစ်တွေမှာအတူနေကြရတဲ့ကောင်းဆိုးလေးကိုမြင်အောင်မိရသူ့ဘီဥအောင်ကျော်ကဒူရဲမှုကြီးဖေဖေကဥအောင်ကျော်ရဲ့လက်အောက်မှာရဲမှုနေမင်းတရားကမမွေးရတဲ့လင်းနဲ့အသက်ငယ်နေဒါပေမဲ့အဲ့ဒီချိန်ကလေးကမမွေးကိုအနိုင်ကျင့်နေတယ်သူကကလေးပဲတမီးရင်မမီးကဖြောင်းပြားတယ်သူ့ဘီမျက်နှာနဲ့တီးခန့်ရတယ်ဥအောင်ကျော်ရန်ကုန်မှာရဲမှုကြီးဖြစ်တော့သူ့ကူညီနဲ့ဖေဖေရန်ကုန်ကိုရောက်ရတယ်ဒူရဲမူကြီးယာဒူးနေဖြစ်တယ်။အဲ့ဒီကျေးဇူးကိုမမီကအကြီးကြီးတင်နေတယ်။ဒေါ်တနေမော်ကလည်းမမီရဲ့ပေါ်လွှမ်းမိုးနိုင်လုံးနဲ့မမီကများငယ်ကြောင့်လို့ဖြစ်နေရှာရီ။အကြောင်းများချက်တွေကလည်းတိတ်ကောင်းဆွေလိုမျိုးလို့ဖြစ်နေတဲ့မိသားစုနှစ်ခုကတူရဲတော်သားတူရဲတော်သမီးလက်ထက်နှစ်ဖက်ရှိသည်များစီးစိမ်ပုံပြီးတသက်လုံးချမ်းချမ်းသာသာနေကြပြီတော့။အဲ့ဒါဆိုရင်မမီလည်းတရားမှမကြောက်တော့ဘူးပေါ့သမီးရဲ့။စိတ်ချလက်ချမျက်စိနှလုံးပိတ်လို့ရပြီပေါ့။အော်မမေကစိတ်ချလက်ချမျက်စိနှလုံးပိတ်သွားပြီ။သမီးကတော့မျက်စိနှလုံးပွင့်လျက်နဲ့တသက်လုံးဒုက္ခကိုခံစားနေရမယ့်ဖြစ်။နှစ်ဖက်စည်းစိမ်ပါရင်စိတ်မရှာမျက်မရှာအလုံးမေများမှမှန့်မိမယ့်။အိမ်တော်တစ်ခုမှမြေတားမပိုင်ဘလို့တာရမှာလေ။နေမင်းတရားကိုမမွေချစ်လို့ရမယ်မထင်။အသက်ချင်းกว่าတယ်လို့ပညာအဆင့်ကလည်းกว่าလုံးနေ။ကိုကဘွေးရပြီလို့မာသိမ့်မယ်နောက်ဆုံးအပိုင်းရောက်နေပြီ။သူကခုထီဆယ်နှစ်တော့မအောင်သေး။အောင်တော့မယ်လည်းမထင်ဘူး။သုံးနှစ်ဆက်တိုက်ကြာထားပြီသား။လက်ရှိလဲပေါင်းသိဆုံးလို့ပီတီတောက်စားနေရတဲ့သူ့မိမနိုင်လို့ကုလက်တဲ့အကျင်သူမဖြစ်ပါဘူးမမီရဲ့ဒီလောက်တော့စိုးပြီးတည်နေတာမမွေးညင်းမာရီဒါပေမဲ့အဲ့လိုစိုးပြီးတည်နေရင်လို့ကိုသူ့မိမမတရားသမီးနဲ့လက်ထပ်ပေးချင်တာပေါ့လူငယ်ဆိုတာဒီလိုပါပဲသမီးရဲ့မိဘကလည်းတူရဲတော်သားအလိုလဲလိုက်တာတော့စိုးရလို့စိုးနေတာပါအိမ်တော်ကြသွားရင်ညင်သွားကြတာပါပဲသမီးကလိမ့်မာရီဉာဏ်ပညာရှိတယ်ရုပ်ရည်ကလည်းချောတယ်သူသမီးကိုသိချင်မှာပါခုပဲသူမိကမေးတော့မမိုးနဲ့ဆိုရင်ညင်းစရာမရှိပါဘူးတဲ့သူ့ဘက်ကလက်ခံတာသမီးကိုသူချစ်လို့ပေါ့သမီးကသာမြတ်တာနဲ့သူ့ကိုပြုပြင်ထိန်းချုပ်သွားရင်လူကောင်းလေးဖြစ်သွားမှာပါအဲ့ဒါဆိုရင်တရားရဲသမီးတို့အိမ်တော်လေးကိုကြည့်ပြီးမမတေရောမမီရောစေချမ်းသာကြားရမှာပါသမီးရဲ့လူကြီးတွေသူတို့တွင်းနဲ့သူတို့ဇညွန်းလှလှရင်းနေကြတယ်တကယ်ကားမဲ့လူငယ်နှယောက်ရဲ့ဇလန်းအတွက်မမွေးဤသာရှင်လင်းနေရတယ်။ကောင်းသွားရင်တော်ပါရဲ့မမေရေ။အော်ကောင်းသွားရမှာပေါ့သမီးရေ။မမေကစိတ်ချလက်ချယုံနေတယ်။ကောင်းမသွားရင်ကောင်းသွားငါသမီးကတက်နိုင်နေလို့မမေယုံပါတယ်သမီးရေ။မမေကိုစိတ်ချမ်းသာစေချင်မမေစကားနားထောင်ပါ။မမေမှာနေချိန်လည်းသိမရှိတော့ဘူး။အလွန်ဆုံးနေရမှ9လ6လဆိုပေမဲ့မြန်ချင်3လလေးဖြစ်နိုင်ပါတယ်။မမေဝေဒနာကိုမမေသိပါတယ်ကွယ်။အခုပြန်စဉ်းစားတာတော့မမွေးရဲ့မျက်ရည်တွေရွှင်ဝိုင်းလာတယ်။
Mami bera go jaya singa, nyayi mase na ya pike yari. Mami yo tig da nari. Taimet tmi ye. Gokan yari widana ta. Tmi le go loka lima tiyao de taake ya ma go. So yi ne sika pumi kaya bari. Mami ga pyo yin ga ngoro momo yi ba ngu yari. Di tong lalau di ma pye na yin no. Di da la di mo tmi ye. Mami le tu ta nao shi ro. Tmi go in nao cha bi jine gui. Tmi ma le kuti chitu ma shi bu so ro. Di da la a dwi. The Tadio Sinabule, Belupiani Mali. Goma Chitum Shire Picoran, Gobada, Beauty Yamalu Pianini, Serena Bisaga, Malay Mumali Mani, Chitu Tiao Shiburi, Tanari, Donai Pionani, Sanga Dizine Tinzia, the Wati Solo Bani Regali, Gauti Pizaretra, Ahotimi, Dumiadago, Domian Gaburi, Giza de Tala Doma, the Sangema, the Tamingli de Norago, Gorai Milumiro, Dominiani, Lina and Josai Bumi Bori. This arm she do, Yana Miadu. Say Nazi Nalu, Shadanga Shabby, Yadanga Piakiri. Shazari go, Sabia Dalu, not a Chitu Matabi. Pina Yigota, Josa Kiri. Dagdo Winsima, the Gazunineta, Pibio Shishi Nikiri. Josa the Rishi Mari, Dari me, the Duma Lamakangu. Kuro, Mange Ishwe, Nemi Tiago, Tiaro me. Chilu Shamala. Shinema, Pakansa Mamashi. Let her be you, Chidwana Mala. Name it a bongo senna city. Shogaro nisiam shibao. A da pure. A jaga mizi mobi me. Nabi kunalamak and shibi, mimari maro, a jemmy luke day. Timami a pianu yanko, a mielo be with sine. Bami net simpire, gulunko bonshi. Nana ma pyomion shishini, gigantu pipali yet. A little like a yari taru ye tonsa a die. A night jillo say. So jin, dejin say to eat out, a lap yan ye. Pyomion shishini. Today, Jinada de Lugani Pilau. Not the woo pubian lojani mala. Momoe Mashemetau Sinani Avi. Matanaima. Mimiko, Danya Sinagui down hurry. Paso Sinayama. A mowama de Pepeo Dani, Mobau Lirico, Dani Ari. Mimigaro, Sinanali, Sinabo, the Mie. Dime, Mimisa Nadai Pianli, Sinaba. Elo Suri. Mimibagaro, Dubiore Dai. Piega, diga Pianira. Totini mokule, mimigri baby and jury. Mimu the navari, siamus gagule, jayoni. Tu saja now, juba. Tu se chan now, tawa, so be robo. Mimie now so shelly rima. Mimiko, se chan nasi jenny. Mimisa now, piezi jenny. Time, nemidiani, dujin didi. Tu sana to the borago, dikau jijin didi. Tu baga lakane, sore, taka, sinasia. Tu wako, mita shire suin. Go ale to go mita, bo maybe, pubin shuami. Manitari is so. Pilara gube a gansom pia, Josa Yaroma. A pig out, don't it do so near Boma Dime. Momoe the beaded chat talady. Nanelli, Mimilo Jenna, Picoro, Shady Yam be ninety. Conin a drizin didi. Drubi mave, a pibi melu, Bialima. Momoe so mean jet a cool talu shari. Howdy, da gansomi. Go so mea jacko, go bada, talka lady. Woga, where ma de la rago. Momoe Jani Jari. Talking in a Momo Iru, Totani Moe Ingo Tajari. Talking in a Linsalu Chenide. The Mizaka Jabiani, Totani Mo Ingo Fonsetti. Totani Moga Kanajaro Fomiasetti. Tudane Yinaya Dubari. Lagi Jabalu Korane Daminiao, Tolagi Jara Chitti. Totani Mo Inyato, Ekanima Nimidia Shinidi. Yanaga Shinlu, Modi di Shutu Dumho, Chichinili Pianiaku. Momoe Tri Tamiri. Time Momoe City Ma Shani. Shinging out, Mongo the Bortai Lungetiao. Kuro letter yen chitu appear, the Bortaya may do. Hey, Dani the me. Pa, ma shemni, Dani. Lugenia garo the Bordu Tajavi. Along lace is in a lobby. Keke, on money out Tane Dabi, is the scab your jija. Totany mob your monga by pity. Along pissing near the ball. Momoe gangolia, satima satinidi. Cushing on the angle, go bien Dani yari. Shaking out. The niece is angry, name it Yakura, but see when the loop chenidi. Shut out Sega to go no pony. Da? Da, Momo, Collie. Totany Moga, do thou lamp yori. Name it Yapioni, do lay shep yoni. Momo, Lally. Name it Yahe, danga, cut don't do. Do we my shallari, a shade cuckoo. Momo eat the tea, Tamiri. The me, light dolly. Talking he had then. Momoe tiny aga, a do ashulu, mate shall I yari.
သူကိုစီမိုကြည့်နေတဲ့အပြုံးနေနဲ့နေမီးတယောက်မမိုးရဲ့ပိုင်းပြင်းလေးတွေပန်းလူအောင်တန်းသွားကြတယ်။ကိုကမောင်ငယ်တယောက်လိုထင်သူကကို့ထက်ကောင်းတလုံးပိုမြင့်နေတယ်။ကို့ကောင်ကသူ့မေးစည်းအောင်မှာကို့မျက်နှာကသူ့ရင်ွယ်တက်တဲ့လောက်မှာမမီးရှိမှနေမီးတယောက်လက်ကိုဆွဲခေါ်မှဆိုးတဲ့အတွက်မမိုးကြီးရွေရှားလိုက်ရတယ်။မိခင်တယောက်ကလူငယ်တယောက်ကိုပီတိမျက်လုံးနဲ့ကြည့်နေတယ်။အဲ့ဒီကြည့်တွေကိုပဲမမိုးကြီးရှက်နေရပြန်နေ။နေမီးတယောက်ကရှေ့ကထွက်သွားပြီးမမွေးကနောက်ပါမှလိုက်ပါသွားကြရတယ်။အော်ခုကလေးကစင်မြောင်ကြီးသွားရာစင်မရှင်သာလိုက်ပါနေရပြီလား။မမွေးရှင်နေမှာစဉ်းစားလိုက်မိသေးတယ်။မမို့အဲ့မှာထိုင်လေ။ခြံနေမှာဘရောက်ပင်အောင်ရှိဒန်းစင်မှာထိုင်ရင်နေမင်းတရားကညွန်ပြတယ်။ငငယ်ကလေးကမမိုးလို့ခေါ်ခဲ့တာတော်သေးတာပေါ့။မမမိုးလို့သာခေါ်ခဲ့ရင်အခက်။အဲ့လိုမမွေးတွေးနေတယ်။ဘရောက်ပင်ရှိကအေးအေးမြမြရှိတယ်။ဘေးမှာတိတ်ခွာရှောင်နေနေနေရလေးကစိတ်ကူးရည်စရာဒါပေမဲ့မမွေးရီထိုင်ရခံနေတယ်တန်းကျင်ရှိမှတခြားထိုင်စရာမရှိမမွေးရီထိုင်ပြီးနေမင်းတရားမှာထိုင်ရင်နှစ်ယောက်ရှင်တွဲလေးရဲ့ဖြစ်မယ်အေးလေလက်ထက်တဲ့အထိတော့ရအောင်ပါပဲမမွေးရီထိုင်လိုက်တယ်တန်းစင်ကလှုပ်သွားတယ်မမှုကတွေ့ကျင်လို့ဆိုနေမင်းတရားကမထိုင်မင်းတန်းစင်ရှိမှရက်လျက်မီးတယ်မျက်နှာလေးကနုတော်လေးလူကြီးပုံဖန်ထားတယ်မမွေးရီကောင်းကြီးပြားတယ်ဘာကိစ္စရှိလို့လဲနေမင်းတရားမေးပုံကပြောင်းစီစီမမိုးကနေမင်းတရားကိုလှမ်းကြည့်လိုက်တယ်ခုပေါ်တိုင်းဆိုရင်တော့မစိုးလာလို့လဲစဉ်းစားလိုက်မိတယ်လူကြီးတွေသဘောထားကိုနေတည်ပြီးဖြစ်မှာပေါ့မပြောမပြီးတော့အာမွေးပြီးပြောလိုက်ရှာတယ်နေမင်းတရားကောင်းကြီးပြားတယ်အဲ့ဒါကိုနေသဘောထားသိကြလို့မမိုးသဘောထားအရေးကြီးတာပါမမိုးကြီးကောင်းကြီးပြားတယ်ကိုနေသဘောထားကိုမမိုးသိကြတယ်ကျွန်တော်ဘက်ကညင်းစရာမရှိပါဘူး။ဘာဖြစ်လို့ညင်းစရာမရှိတာလဲ။ဗျာ။မမို့ပါဆိုလိုတာကိုနေမင်းတရားနားမလည်နိုင်အောင်ဖြစ်သွားတယ်။မမို့ရေးလဲဘာဆက်ပြောရမယ်မသိ။မမို့ကညင်းစီခြင်းလို့လား။မမို့ခေါင်းကိုခါမိပြီးမှမဟုတ်ပါဘူး။ဟုတ်လေ။မမို့ရေးမပြောတတ်။တင်းငယ်အေးစီးစွာလှပရေးမမို့ရေးမျက်နှာလေးကိုနေမင်းတရားငေးကြည့်နေတယ်။ကိုတဲ့အသက်ကြီးတော်လေးငငယ်ကလေးကအနိုင်ကျင့်နေတဲ့မမို့တိုင်းမမမကသူ့ကိုခက်မှန်မှန်သာဆက်ဆက်နေတယ်။မိဘရဲ့အရှိန်အဝါကြောင့်အကြီးနေရာမှာညှတာတဲ့သဘောကိုလည်းပြခဲ့တယ်။ခုတော့ကိုစနီးဖြစ်လာဖို့လူကြီးတွေကစီစဉ်နေပြီ။အစတော်ကတွေ့မြင်နေရပေမဲ့စိတ်ဝင်စားခြင်းမဖြစ်ခဲ့။မမေပြောမှစဉ်းစားစရာဖြစ်လာခဲ့ရတယ်။အပေါင်းအသင်းတွေကိုပြောပြတော့အားလုံးကကောင်းကြီးဩဘာပေးကြတယ်။ဟာသိတ်ကောင်းတာပေါ့။ပညာလေးတော်တွေယုံလင်းလာတယ်။စတရက်ချားလေးပြန်စားအမှန်စားလေး။ဟုတ်တယ်မမချောချောလေးတယောက်တမျိုးဩဘာပေးကြတယ်။ငါတက်လေးနေကြည့်တယ်ကွ။နေမီးတရားကထောက်ကွက်ပေးတယ်။နားလိုက်စမ်းပါ။ဒီလောက်ကထဲထွက်နေစရာမလိုပါဘူးကွ။မင်းမလိုချင်ဘူးလား။ဟမ်။ငါနဲ့များနေလိုက်ချင်တယ်ကွ။ခွေးကောင်။နေမီးတရားမကြည့်နဲ့ပြောတော့အားလုံးဝိုင်းရင်ခဲ့ကြတယ်။ခုတော့မမကြောကြောလေးကိုကိုရှိမှအားပါတရားကြည့်ခွင့်ရှာနေတယ်။ကျွန်တော်သဘောထားကညင်းစရာမရှိဘူးလို့ပြောပြီးပြီလေ။မမို့သဘောထားကနေမင်းတရားကစကားရထားလိုက်တယ်။အိမ်တော်ကြီးမှာစီးပွားဥစ္စာပြည့်စုံမှုလိုပေမဲ့အရေးကြီးတာကဟိုလေဟိုချစ်ချင်းမြစ်တာမမွေးကြိုးစားပြီးစွန့်စွန့်စားစားပြောလိုက်ရတယ်။မမမချစ်သူရှိလား။မမွေးကောင်းခွာလိုက်တယ်။သူပြောချင်တဲ့အထိပ္ပယ်ကိုမရှောင်သေးမဲ့လဲနားလေတယ်။ဒါလို့လေဟိုလူကြီးတွေသဘောတူတာဟုတ်ပေမဲ့လူငယ်ချင်းလေမမွေးကြီးမှာအရေးကြီးတဲ့အပိုင်းလျှောက်တိုင်းပြောမထက်နိုင်အောင်ဖြစ်နေရတယ်။ဒါပေမဲ့နေမင်းတရားသဘောပေါက်သွားတယ်။ကျွန်တော်မမို့ချစ်တယ်။နေမင်းတရားတန်ကရုတ်တရက်ထွက်ပေါ်လာတဲ့စကား။ဟမ်။ကြားချင်တဲ့စကားဖြစ်ပေမဲ့မမွေးကြီးအံအသင်သွားတယ်။ကဲမမို့ပြော။မမွေးကြီးခေါင်းကလေးငုံသွားတယ်။ပန်းနူရောင်မျက်နှာလေးကပိုလို့နှုတ်မှုချောင်းမောနေတယ်။ပြောလေမမို့။နေမင်းတရားကဒန်းမမမမို့နဲ့ရှင်လင်းရဝင်ထိုင်လိုက်တယ်။ကိုနေကလိမ္မာမလာမမိုးကြီးခေါင်းကုတ်လျက်ကမေးတယ်လိမ္မာမပေါ့မမိုးကိုစစ်ချမ်းတော်ထားမလားဒီစကားကိုတော့နေမင်းတရားကိုကြည့်လို့မေးတယ်ထားမပေါ့မမိုးကြီးနှလုံးသားမှာကြည်နူးစွာနဲ့အလှူရှာရတယ်နေမင်းတရားကမမိုးကြီးရဲ့ပုခုံးလေးကိုလှမ်းပတ်လိုက်တယ်ဟာမလုံးနဲ့မမိုးကြီးရှောင်လိုက်ကမှတန်းလှူရှာပြီးနေမင်းတရားဘက်ကိုရိမ့်ရိုက်သွားရတယ်နေမင်းတရားကမမိုးကြီးကိုရင်ခွင်ထဲမှာပုတ်ဖွက်ထားလိုက်တယ်။အိုးနေထွေးတဲ့ရင်ခွင်နှစ်ခုထိကက်လျက်ပေါ်
ตอนนี้มองก็ตาจ้าจะตาจะมิงลาสวีกองเดินส่งพิจิเน่ทุกอย่างเลยตมีอะไรจ้าจะตาจะมิงลาตามก็ตัวบ้านน้องส่งเฉลี่ยมาตมีอะไรมิงลาสังหุจีเจส่งพิจิเน่มีเงินเสียเช่นเอาเลยมาเลยตมีเลี้ยงชิมยาวชิเน่มิงลาแค่หน้าจ้าพิเศษยังเสียงเล็กเอาตะกุยตอนนี้มองก็ชุบเป็นไรดีมีเงินเนี่ยเอาตัวร้านนี่เลยจ้าปีตัวเองอยากเห็นเมียมามิงลาแค่หน้ากูจีจีเจเจมาเลยก้องส่งดีไว้ก้องส่งสุรีงาเลย มิงลาแค่หน้ามือเพ่ก่อใจจ้าพงศรีบางกูส่งยิ้มสวัสดิ์จ้าจี้อะไรมาโมยมาพิวซีนุ่นยาสวนลาปารีมิกลีพี่บีเนมีจี้อันนี้เลนี่ก็ยังรำมาพิวยิ้มตีตาแต่ดูเฉยดูเทียรีปีสุดท้ายช่วยยังวิส่งวิเศษทารีช่วยมีดมิลิกาจังหวะเสียจีเข้มยิ้มมาชอบได้เลยช่วยยังวิส่งเสียทารีช่วยมีนาลีเอ็งละมังหูสวยกันมี มิ้นเรียกก็พี่นิ่งตาตาเล็กบานลายมิ้นเรียกก็นักก็จีเจเรมิงลาแค่นักกูจีบีมิ้นเรียกเนี่ยลูกปีที่พี่นิ่งจ่ายตัวตาเนี่ยตัวตมิ้งกูชิจูแต่หนุ่ยจ่ายเอาโรมิ้นเรียกเนี่ยลูกเชื่อมโยงอายาพี่จ่ายตัวเก่งเงาวินนักกูไม่ตัวเลยตีมากูเราตรีมียาไปที่รีพี่นิ่งจ่ายมิ้นเรียกเสียใจหน้าพี่เชื่อมือจ้ามุมมือเลยเว้นตาจ้าบารีมิ้นเรียกน้องส่งเฉลี่ยรีกูเสียใจหน้าองค์กงที่เอาส่งยาไปไหนเนี่ยตัวจ้า มิมิส่งเงี้ยจะกูเลยจีนเอาเงินตาพี่อะไรมิงลาแค่นั้นก็เจ้าเจ้าเจเน่จีนุสยาพี่สีตัวอะไรมิงลาสาวงานยันนี่มาเจ้ามาลาพี่โตมิงลาแค่นั้นพี่ร้านนี่เนี่ยมิงที่อากูตั้งเงี้ยจีนปังนี่นี่ก็อดวินสวยขอตัวจ่ายอยู่เพียวหน้าจ้ะแต่อยากจุยามาลูซูเลยมโมยมิกินเฮียนี่จูเอียงกี่อะไรพี่ยาร์เรอิงก็ทอดนี่มีเอ๋ยฉันน่าจะลองไปยาวีเอ็มว่าจะมาทอดนี่มอเน่ทอดกินเงี้ยมิงลาแค่อดี นายมาหูมโมยเดียวเดียวแล้วแกลายยารีมิงลาแค่เนี่ยมิงลากระดิ่งกูลาลาป้าป้าจะเดินจ้าจ้าพี่เซนทารีมโมยเอ็ดเวนี่แกเอาไว้ปีรูในมีที่อาเอ็ดเวนี่แกเอาไว้ปีรูชีรีมโมยเอ็ดเวดีอาลูนั่นแกเงี้ยก็ปวดท้าบีบีมิงลาแค่เนี่ยมาเป็นหุ่นมาเป็นหลานลีรีทูทารีไอ้ยากระดิ่งมามาเป็นหนุ่ยเอาเขาในลงกูเชื่อเรื่องด้วยมียารีเจเนี่ยมาส่งยูสิกลีพี่บอกชารี ฉันก็ทราบว่าพี่บัวกาลูที่เขาเทียร์มาหมาเขาคือในตลาดมาจ้าตระวัดกูเนี่ยดูในยามดูไอ้ยามีสมัยดีไปแต่เพียงแต่ใช้ชาลัยดีแต่หนูอยากไอ้ยาเข้มมาสมัยแม่หนูกูพูดว่าลาลาเจ็บแผลทารีแต่แกลองสมัยเนี่ยตีนี่อ๋อมันได้เพียงส่วนที่เป็นลีรีหนูนี่จ้าหรอมามโมยเจมามอดลูกแค่สาชารีมิงลาอุญญาสุรอติกาเสียมาเจ้าจ้าเสีย แต่ยังมีเงินเสนาชาตาและเทลายาจิมพี่เจแล้วแต่ตัวเนี่ยชุดตัวเป็นบีบีเมียพี่ลายชาลามเขาอดีตที่สูรุเล่แทนเสียมามาแต่เจนเดียกาตาพูดไปแค่ลายชาบุเร่แล้วแต่เนี่ยเอาใจมาดูยาเมิงลาเกี่ยวกับอะไรดีเช่นนี้เกี่ยวกับอะไรที่เนี่ยเราสมัยดีจังมั้ยเมิงลาอุญญาไม่พี่เข็งอาจจะยังลีพี่เจนดีเลยมโมยเสกูเชนไรเจจะน้องมโมอุดเจกูนี่เปลี่ยนกีฬากูใจหายมี เช่นนี้มาจีนุสิพี่มีเลยมิงลาสาวมีอาชีพมาด้วยมีตัวเสงาเลยจริงๆนะเนาะเนี่ยบอกกันนายกูแน่ใจเลยเด้ยากูไหนเช่นนี้มาไม่เอาสิกลีพี่ตัวเราโก้ก็บาดตาตรีทาร์เลยมีเลยวิดีโก้ช่วยเลยบีเฮจงจีสิพี่มีเลยเขาเนี่ยแล้วเส้นพี่ตัวเราปะแล้วเวลาสาวรีโก้ช่วยยังไม่จีสุโก้ตรีที่อาพี่อาพี่เนี่ยชิจิเดียร์แล้วเวลาสาวอันลุงโก้ไม่มีการลอยไปเลยอพูดแต่เส้นนี้เนี่ยประเดี๋ยวมีอะไรพี่เจ แล้วเช่นนั้นรู้กูปุ่นเรื่องคุ้มมาเท่ดีเลยเด้อวิดีโอช่วยไปเอ็งแค่ไหนเสียเลี้ยมาชีเร่ยิ่งจะแก่งงวยเกเรเสียเอเลยช่วยเลี้ยงเราแล้วนั่นสัญญาพี่ตัวเร่ไม่แก่ดีกว่าพี่เลี้ยงเราเขาไว้เสียมาบุบิลลุ่นแหล่ตัวเร่เสียจะบีรอแต่ละครั้งยิ่งเจริญปั๊บปั๊บเลยเนี่ยแต่ละครั้งเนี่ยตื่นเรื่องยิ่งจังเสียมาจีนูชาเร่ไม่มาบุดีเสียพี่เลยวิเศษเลยเด้ก็ไหนสิบีกูที่กูนี่เปียมลาดีเอ็งลีตื่นเงี้ยเจริญก้าไหน
ဲ့တယောက်တည်းမိတ်ချင်သေးတော့အိယာကရင်ပေးကဒရင်ဘတ်မှာနားနေလိုက်တယ်။အော်ဘာလို့လို့နဲ့မမျော်လင့်မဲအိမ်တော်တဲ့ဘွားကိုတော့ရောက်လာခဲ့ပြီပဲ။ကို့အဖြစ်ကိုအံ့ဩနေမိတယ်။ခဏကြာတော့တယောက်တည်းနေရတာကိုပြင်းလာတယ်။နေရံပေါ်ကနာယီကိုလှမ်းကြည့်မိပြန်တယ်။အိုးစင်နာယီတော်ထိုးတော့မှာပါလား။ကိုနေခုထိပြန်မလာသေးတာကိုစိုးရိမ်စိတ်ဖြစ်မိတယ်။အောက်ကစင်းနာယီကောင်းမလားပဲ။တယောက်တည်းမနေချင်တော့အောက်ကိုဆင်းလာခဲ့တယ်။အောက်တဲ့အေကမ်းမှာဒေါ်တင်နေမော်နဲ့
Em mò trò tàng mù trì yà rì. Ô mù mù, là là. Tà rò bà chà là nàng mà tì ngè dì nì vay nhì nì bì chì nè. Đi lù nhà rò đi lù bà bì. Tù bè rò ngà lì, nhì nè mà mù bì bì là rì. Xì. Mù mù thay lèn thò rì. Đi chà kù tùm xin ra mì. Tì ngè dì nì kù tà chùy nì yà lù tà trì ngè rì. Tù bà tàu nhà mà kù khu bà nà lì là rì. Mình là ông nhà mà mù bì bì là mà kù. Sì đi mà mì nì tà bì yà rì. Kè mà tàu, có phì bìo. Biscuit lè thè kì. ตอนนี้มองก็ตากุมยอนิจ้าพี่เอ็ดดูเลยกาแฟตาบีจ่าเรทีเลยเนี่ยไม่ได้อาบอมลาดีคนเหี้ยตั้งเงี้ยเจ้าสุดดูเลยก็เสียดีมามันจีเนียพี่ลาเลยแสดงนายทุกการีมาสักการสักการได้ไรเดียวก้าวแต่หนุ่ยเนี่ยจูก้าวต้องซีเจนิกูเวลาเลยแต่ว่าด่าฮะชีดันวิกูจ่ายอะไรตั้งเงี้ยเจ้าเนี่ยเจ้าลูกเจ้าเนี่ยยังเวลาเลยคนเอกูจ่ายอะไรด้วยตุรีกาเลยเจ้ายังจ่ายจ่ายแต่ตาดามันไม่ไหนเนี่ยมึงเล่าเนี่ยพี่บ้าสิเจ้าเล่าเ
ကပြုစုလိုက်အောင်အနိပြန်မင်းတကယ်ချင်းပြောထားတဲ့အတိုင်းနော်ရည်တန်တွေထွက်ပေါ်လာပြန်နေခုနိုင်ခုနိုင်တော်မသေးတယ်အော်ရင်နှုတ်ဆက်ပြီးအိမ်ပေါက်ကပြီးပြန်သွားကြတယ်မမလာတွဲပါအောင်တကားပေါက်မှာတကားပေါက်ကိုကင်လို့ရက်နေတဲ့နေမီးတရားတော်တွဲလိုက်ပါအောင်မမဒေါ်တနေမောပြောနေတော့မမကြီးတော်တွဲရှာတယ်ရည်တန်တွေနဲ့အတူကားရီမောင်းထက်သွားတဲ့ကိုကြားရတယ်အိုးနေမီးတရားအိမ်ထဲမှာအန်ချလိုက်တယ်အရှနဲ့နဲ့အတူချင်းစင်းစုအမ်ဘက်ဆော်ရီကြောင့်မမွေကြီးရှုံ့မိမိဖြစ်သွားတယ်ရုတ်တရက်မှုအထိတ်နဲ့တွဲထားတဲ့နေမင်းတရားကိုလည်းလွတ်ချလိုက်မိတယ်နေမင်းတရားရိုင်းလေးသွားပြီးနီးရကလက်ထိုင်ကိုလှမ်းဆွဲလိုက်တယ်ကလက်ထိုင်ရောလူပါလေးကြသွားတယ်ဟဲ့မမဘာလို့လွတ်ပြက်လိုက်ရတာလဲဒေါက်တာနီမော်ကမမွေကြီးကိုမကြည့်နဲ့ငါသားရဲ့ဖြစ်မဖြစ်ရလေကဲကဲထထဒေါက်တာနီမော်ကသွားထူတယ်ဒါပေမဲ့မရှာဟဲ့မမလာထူလေအော်ကြည့်နေလိုက်တာဒေါက်တာနီမော်အပြစ်တင်နေမမကြီးသွားထူကြတယ်အာရရရရနေမီးတရားစူးစားထားတယ်အရန်နဲ့ကြည့်ကိုမမကြီးစိတ်ပြတ်တယ်တွဲ့ပြီးပေါ်ခံရှောင်းခေါ်သွားဒေါက်တာနီမော်ရဲ့လေတန်ကမာရီဟဲ့မတောင်းငါသားအန်ထားရီရေးစိတ်ပြတ်လိုက်မမကြီးမနိုင်မနေနဲ့လေကန်းပေါ်ကနေတွဲခေါ်သွားရတယ်နေမီးတရားရဲ့အင်းကြီးနဲ့ပစိုးမလေးအမတ်တွေပြေးကြနေတော့ချိန်ဆူဆူနဲ့နေထွက်နေတယ်။မမိုးရီတက်တော်မရှုခြင်းအောင်ဖြစ်ရတယ်။သူ့ကိုမိထားတဲ့နေမင်းတရားကိုလည်းမနိုင်မနေတွေ့ထားရတယ်။နှစ်ယောက်စလုံးလိမ့်ကြရင်တော့ဒုက္ခပဲ။လက်တစ်ပတ်ကဘေးကလှိကားလှည့်ရန်ကိုမြင်းအောင်ဆွဲကြိုက်ထားရတယ်။အခန်းထဲရောက်တာနဲ့နေမင်းတရားကမင်္ဂလာအိမ်ရာကလေးကြီးပေါ်မှာပြက်လဲပြီးအိတ်လိုက်တယ်။ဖွေးလာတဲ့စပယ်ပန်းလေးတွေအမှုသမအောက်မှာပြပြားနေပြီ။မမိုးလာလေနေမင်းတယောက်ကမျက်စိမပွင့်မဲလက်ကန်းခေါ်နေတယ်။မမွေးဤသူ့နာကိုမသွားချင်း။ကလေးမမလေးမအိတ်ချင်း။အရန်နဲ့အံပန်းနန်းတွေကိုလည်းမခံချင်း။ကျွန်တော်မမို့ချစ်တာ။မမို့လိုချင်တာ။မမို့ကျွန်တော်မချစ်ဘူးလား။မမွေးဤဘာမှပြန်မပြောနိုင်။ပြောချင်းစိလည်းမရှိ။ဤပုံဤနဲ့တွင်နေတော့ဘာချစ်စိတ်မှလည်းမဖြစ်။မျက်ရည်တွေကသာပိုင်းပြေမုံမှာစီးဆင်းလာကြ ड़ी ။မမို့ခမယမလာဘူးလား။ကျွန်တော်တင်းဆွဲခွာရမှာလား။အညာဘောကမထနိုင်သူကချိန်ချောက်နေတယ်။မမွေကြီးကတော့မတော်မလို့ကြောက်ရွံ့သူ့နေရာမှာရက်နေသေးပေါ့။မမို့ခမ ्या ကျွန်တော်မိမကျွန်တော်ရဲ့လက်ထက်ထားနေမိမခမ ्या မလာဘူးလားလာမှာလား။နေမီးတရားတန်ကကြိတ်လောင်နေ။အောက်တက်ကဒေါ်တနေမော်ကြားမှကိုမမွေကြီးစိုးရင်နေ။ဒေါ်တနေမော်ကြားရင်ပြစ်တင်စုဖို့ပြောဆိုခံရအောင်မ။အခန်းတကားကိုသွားပိတ်လိုက်တယ်။ဟုတ်ပြီတကားပိတ်ပြီးရင်ခရင်မော်လား။အမိန်ပြင်းတဲ့နဲ့ခေါနေချင်းဖြစ်တယ်။မမွေမျောလင်းတာကအချစ်အကျဉ်းနာနဲ့တာယာကြည့်နှုမှုခုတော့နိုင်ချိတ်ခံနေရလို့ခံစားရတယ်။လာလိဗျာ။အတန်ကပူကျဲပြီးဒေါသတန်ဖြစ်လာတယ်။မမွေကြီးကြောင်းလက်စွာဂရင်းစီကိုဖြဖြချင်းသွားနေတယ်။ဒီကနေ့မမအိတ်လက်ကြားကဟိရောက်နေတယ်။ရက်ဆက်စွာကြိုက်စားမိကြရဲ့အာခံတွင်းစီကိုကြောင်းလက်စွာဝင်ရောက်နေရတဲ့တမင်လေးရဲ့အဖြစ်မမွေကြီးဂရင်းနာကိုရောက်သွားပြီ။ဂရင်းမော်ကိုမတက်မီကြားတော်ဝါကတနာမညာခေါင်းလိုက်တယ်။မိသွားပြီ။မမွေးရဲ့ဂရင်မော်ကိုလဲကြသွားပြီ။ထိန်လက်တုံလို့စွာရုံကဲ့နေမှပဲ။ကြားရဲ့ဂရင်းကိုတမင်မလီတက်ဆင်းသွားရရှာတယ်။မမွေးရင်နနစောကြည့်တာပြီးရေချိုးကန်းဝင်လို့ရေချိုးဖြစ်တယ်။ကို့ကိုယ်တော်ဆက်ဆုပ်တယ်လို့ခန်းစားရတယ်။အရန်နဲ့အမ်ဘက်ဆော်ရီဆွဲခဲ့နေတယ်လို့ခန်းစားရတဲ့အတွက်ဆက်ပြာချင်းချင်းတိုက်မြင့်မိတယ်။မင်္ဂလာဦးညဆိုတာစိတ်ပြည့်စေအောင်ရမုန်းစရာလို့ခန်းစားရတယ်။ဝတ္ထုတွေထဲမှာဖျက်ရတယ်လို့တသက်တာဆွဲမဲ့စရာမှုပဲဆက်ဆုပ်စရာဖြစ်နေတယ်။တညတာအတွက်လောကငယ်ကိုခန်းစားလိုက်ရတာဖြစ်တယ်။သူမျောလင့်တာက
อาจารย์นั่นจีนุตยามุริกุมยองลิงเกียร์แต่แกชาลากาเชมเมจันนันสวาสเซมุไทยแลนด์จาวยูมุนันซามุเนวันนี้จีกันเสียใช่เพียงเสียหรือในนั้นลีโน่นิมิตยาเอียบออกมาปุ๊บสุดเป็นเสียเอียบอยู่นี่แล้วมันจะกินอาชีเกเรตยองเซลีเนเน่ปอบาร์ทวีปยากเกตัวจ้าบีตัวมันรู้อ่ะคริมอกาเซงเกียร์รีตัวเอียกาโนมากรังสุยนิมิเรียวจ้าเดียวเพียงชิซิสุลุมยูมิอาเมชี ตามแม่เขมิจินเนสิตามแม่พี่แม่มีเอ๋มากกว่ามีเนี่ยยืนรีก้าชีบังอาจารย์ลารีชีบ้าจีเน่ชาวนาตัวจารีคู่บ่าวใจส่วนยิ่งชีเสะเป็นวงคีตัวยามาลีชีจูวิลล์ตุนโนลายบลูเสสยามาลีชีบังมีแต่จังตุนโนลามากกว่าตุสุยเน่ชีบังอุปยเปลี่ยไหลเต้ชีจูงงาตายาทว่าเกเรแต่ก้าตุยตุนโนมาสุเรแต่ก้ามนุบุสมยาไหลเต้ ตัวมนุกเองมีทวีไม่เห็นอบยี่เจนเองไม่เชื่อเหมือนมามีหน้าอบีอาบัติยังอบยี่ไรเจนเองเวลาบีอาเน่จะกล้าเล่าไงงูตาเล่ไรเจนมโม่แต่เส้นนี้เราแต่งงานเจ้าเนี่ยตัวเอกคนเดียวมโม่ยืนกุนตัวน้อยไปทำอะไรเลยไม่แน่ลีแต่งงานยิ่งยิ่งตาตาพี่เจนยังงานลีแต่มีมโหมโม่อีพับพี่อาแม่ไม่ดีขนาดนี้นี่บ้างดูเส้นหน้าบ่ ตัวเอียบอกอะไรจะเราเยี่ยมชูไล่เอาไหมเนาะยามารีขนาดนี้ปะพี่มองอะตาวตาแม่แม่มโมยสุดจะตัวเองแค่นี้เลยสวยล่างเงินล่าเลยไม่รู้ผมมาขนาดไหนมาเตรียมไปก่อนยามพี่อะไรตัวเมียหน้าบ่มาเจนารีเอพยองเชกลีเน่ใช่ไหมอะไรสูตรแต่ละครั้งเล่นไล่เอาไหมแต่ก่อนมโมไม่เจนไรจ้ะทายเมย์ตั้งแต่เชนเชพี่อะยิ่งชูไล่เอาไหมตัวเยี่ยมชูแค่นี้ก็พี่ล่างเว้นตัวเลยยามก้าปนเนี่ยเลยเล่าว่ามันดูว่าละ ตุนยาก็มูนเลือดเทมายมาเจาะเก่งก็เปลี่ยวเจนี่เลยกูกูกูตรีจามีเลยแต่เบียร์ลีดใจมันตีมันตาใช่ยิ่งใช่ไหมไทยแลนด์ใช่เลยแต่ละครั้งตัวบีเลยเนี่ยตัวยิ่งเจาะเก่งก็ทั้งหลายแต่ใจยาเลยวิซาเลยเลยกังพีเลยบริสบรีเป็นเนี่ยแต่เนี่ยจูเต็มยานเนี่ยฉันนั่นเลยใช่เลยตัวเบียร์ลีดใจเมียเนี่ยมโมยตระหนักเลยมีมันได้ใช่เลยจ้ะมโมยบีมามามาจีฉันนี่เลยเจ้ามามีอพยานุเนี่ยสวยเช่นยี่ผิวหัวใจ แต่แต่เช้าแต่เนี่ยเช้าเช้ายันหน้าคาลีจีจีเลยเนี่ยยังก็ตั้งใจเนี่ยที่วันใดจ้าเนี่ยจะนอนจอมุทวารีมโมมโมยี่ป้าพี่มามาเนี่ยรีสิจ้าลารีเฮ้ยมึงงอนอะไรตั้งแต่เขาอีกพี่ก็มาบ่ตัวเมียยี่รีก็กับพี่ก็ยังตกไปเลยแต่แกอุจจินเจน่านะคุมามโมยี่เช่นเนี่ยมาวันนี้ลาลูมาเสียเมเนจวารีมูลูชาจีดิ้งงูพี่ไรเดย์โอ้มโมยี่จะนอนเสียมกันไรจ้ะ จะนอนทำแม่มาหรือเปล่าในมิติอากาศมโมยก็เชิงเวมาปุ้ยไปทางไหนเดย์ไม่มีเชิงเวมามึงก็จะรอไปตัวยังเวมามีหน้าเอลูมโมยอาบัติยังงูพี่ไรเดย์จะนอนมาตัวหรือเปล่าจะนอนยาเต็มมือตัวหรือในมิติอากาศมโมยเอจอมยังเล็กกว่าปุ้ยชาวนี้เดย์มโมยก็งูนี้เซมโมกูอันไหนจะเปล่าอาบัติยังงูไรจะรอมโมยเชิงเวมาปุ้ยมาตัวหรือ ใจเมย์ใช่แต่งงานใจนี้จริงมึงเล่าหน่าลีมาเล่ามาปะพี่ตัวยาระจะน่าจังมะมโมไม่เจนเองจะน่าใช่ลีตัวก็มโมยไม่น่าลีกูเชิงเวงก็ขวาไหลเดมโมยเย่แล้วก็สวยอยู่เลยใช่ปะมโมยจะน่าพี่เป๊ะจังมะมโมยก็ไม่ใช่มโมกูต้องน่าไหลดาบยาตัวก็มโมยเย่ไม่ยืนรีกูตัวเล่นเป็นเนตตัวปีเลยตัวเชี่ยมามามโมยก็คลิ้งเงียดยาลูกพี่ตัวเลยมาบังมโมยเย่ จะน้องคุณลูกป่าเนาะในมิติอากาศมโมยี่ไม่ใช่กลิ่นกุ้งสวยไก่ไหมไม่น่ากูตายอ่ะมอไรดีมโมยี่ไม่น่าลีไล่เต็มหัวป่าลารีในมิติอากาศจริงๆน่าหน้ามุ่ยดีแต่แกอุ่นยิ่งตาตาลีมโมยี่เชนิกาโมนารีปีตัวรีนั่นลงคงแน่นอนมีอะไรจะน้องมโมอุจจิตรีตัวดูลีเปลี่ยนสิกะมิงลาอุ่นยาลูมีอะไรมาเอชสิกะจานี่อะไร อันนั้นเป็นเรื่องที่ทุกคนมีทุกคนมโมยี่ป้าบอกมาจีจานี่เลยฉันเอาคู่มาดมยาหน้าอุไลมโมยี่ไม่น่าบอกมาเลยอ่ะมโหนารีพี่กวนีบ่าวีใจแม่มโมยี่ตีมวยมาเช่นนี้เลยเช่นนี้มาเจ้ากูดมยาใส่ดูพี่นี่วีฉันเอาคู่คุยเรื่องมวยเนาะในมิติอากาศตุบังกูจะโตแก่ปีนี้เลยมโมยี่ตาตาพ่อมาเลยมวยไรเดอโอ้วันนั้นเลยจ้ามโมยี่ในมิติอากาศ มโมยี่กูตู้เชิงเวเนมาป่วยอยู่ไรเจ้หนูตาเมงลากระเดมบอกกูเช่าตัวจ่ายเสียเปียเสียเศร้าเสียเมงลากูลุ่มยากปีมา
Jinu ni tak siapa mengelar nenek ku cungu cahari. Nenek dia ini ni de, mama ini mak kau beri terdorai pi ni de. Cita kena cina cha, yang kahsah seni mau nen, ah idan sudalu biasa jinu siapa, mama ini mengelar ni ni dah yang ni ku mido abi. Ni awal selang hal elu mesti, kali di sini terlepas cha, ema salai cha tau lai cha, kau kan ku biar mi cekin cise lai cha, tak aku ni mendalu, ni cawu dah le tak aku mendi cari. Achi ye jinu siya, ee nao ye swamme siyari ma taya ni jaari. Apao ni sounlu dhammyo sounlu ni mitiya. Achi ka maali de ma tange jinu ni sapya dwaari. Ngalu da mani. Raita ji dhoda ni moye gonyu ni talu. Toke ngele si chanda ni de. Tami ni dao jiya miyera. Si chanda li ta shen. Kuyo ka gura mi ni de. Si chanda ma wo mekin ye. Mama di si si bhirunga mea luebu lu le. Dodi ni moga mana dah itu piala je. Tokin ye kemia. Dodi ni moy itu abi tanah demi ko cilu cinu ni asari. Time itu lah kena cinu ni. Nampari mah joga ka pusu lari. Nemi dia ni mumi ka seno sega laypure. Tada dalu silai pusu lari ni lomca lari ni de. Tokin ye cina pari. Kupuan nausan cima. Tapi ni itu si jin sawye pinai kebi. Mana yang lu tanya yang le tanya bi suwi. Seno lom tono cahari. Mumui kenyalah, begini sih yoga aja, semakam pih dolly. Begini sih jenau, sama ni ni aja, sedar tak pih siapa pih hari. Tadi amnya lama, talking ye yoga aga, tadi dah tak sulari. Nampu masih udah lagi cahari. Mumui kenyalah, ini nampu lama, jinu siapa ni, wenye cikwe siapa nak kuku, dongdoi kaisan ni hari. Siswa kau ni ni, siapa ciri jossa kuda pemi, talking ye yoga ma, tuh dah tak mumi si. Kuyan nanti simsi diri kena yoga apa je, tiada tiada polo dah sulari. Tapi ni ye, mimi cina pari, mimi sekarang natau ni tami aling mali, tami ni dua si cale capiang si senai lu, mimi tiada ini si cale capi lu ya wabi, mimi dua paham si mengapa pemini ni tami, mimi cina de. Momo ini latar bi lila mimi mi, talking ini kau lu sari, momo ini wane pusu bi me. Mimi ko tatai dana piusu ku taala yaari. Mimi ye nao ye dwi si chanda dwara ko nilai shari. Ko maale tiyao te tijja maho. Nimi tiya asure aku a ta lina shi nibi. Nimi tiya ye chikin jina mune wane cha ku chinai giri. Tokin ye gwelo bhi nao dhoti ni moye si zin ya. Tokin ye ni gere inji ne chanji ku yang lai de. Nasi wa ko tasi wa piya pupao lai de. Shidimiya si zin yongsa mumu ne taadwe jiba. Ani mesti rale dili dili ya, abe alang ya cama. Cenya dada ACC ni cak. Tadi ni muka tu tak kule, bama makan ye. Pemain pemain luya kaya ram cijen. Lelu lele E caca, ni cijen ni nusure. Syarif ngi ko tu ni tu hane, tu mau pang lupi de. Mumui karo ni media ko lelu cijen. Lelu mesti lu si bama ko sure. Kucing ma, cisa kensa cimuhalu emian ni cijen pide. Mami kisa hale pido abe. Jangan ini mah debu dari niara aku nyuwe bi, abian biar tua masuk deh. Kau malay nguyen si deh. Time kau nello pujaro, dor ini moga, lenya kaya masuk deh. Kata mau pujaro, pemain masuk deh. Sirikuru mah sain tua pujaro, outan cari nusuk deh. Tuda aku bama makanya, tada tada ni, ema biji ni jene. Elo pujaro, mumu ikorang tu bawa macam. Niara aku balu lule, dalam biasa ni apa ha? Ngatau balu pemain si jene ali. Ailurang susu susu pionari, mumi senaga ngujir kure dua lalu si jenam hau, ni media aku dinyi si jene, siwa lalu dua luyen kaya, buat dua jangan lalu senja la si jene, luyo de senyo de, koko gule jodi naine lalu kaya, ena usi bibi piala si jene, bama lom siro, bama tamu kaya jemshi, lunge dia lalu sega lula ni de, abang ni biso mi piamya dama mumi suyen ne, tapi me, dati ni moga lama lemakan. Aku lengah tak, ini nampak begini ka? Cenyi tuan, ni leh dua ni awe. Di dah ni mampir, belum macam ni buat beri siro la. Ayo, dorang ni mahu ye, engkau tu cing kenyari. Tapi ni leh dorang ye, mumu lalu biasa. Mumu ika siapa lalu pi pelu cene? Dia dah Taiwan ni anak aku, tu bawa macam lalu cene. Ni lupa belau jama mule. Tapi mahu sahur orang jama mahu. Ni lalu tuan ni mah, ngah dah dia leh pi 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 cuy. Bawa ni sahur ni dua mah. Alah ni senang aye la. Ari zaman biasa mah, ni lo ngah tada tada biasa biasa yang ni sejenis lo terlalu tara, ngah lo siapa yang mahu sahaja, kemasan nama.
Dodini mo piora ga mano. Momo yi ba ma sa ma piomo. Kone bong ni so ni piya ma mi piya miya toa ma go ajab ji chao de. Ni ta wong ga ngā tao si chan nao ta bu be. Lu ba chai da li. Chai ta rigo go rai cha chui na yo jo sa. Ni piu su ka yi no ni si chan na ya ma be. Ei na ma momo yi go rai mi bo chao ngu wun ya ri. Kone ya chai kofi la pe yi go rai piyo ya ri. Go rai cha piyo ju ya ri. Kone ga mo to ga ne zi lai pu ri. Momo yi a piya ma lo mi ya to li. Mimu jang ma leo sha dwa ri. Eri chi mawe mumu yi ma gomwe shi la ri. Ni mi tiya yo mumu yi ba wanta dwa cha ri. Dota ni mo li. Migali chi ya ro ma ko dwe bi piyo ni ri. Migali ko miyama dwa ya sha ri mimi ko ro. Mumu yi sim gao piya lai sha di ri. Ta ling mu bi no mumu. Api lu cha cha la la ho da. Mumu yi gao ni piya ri. Ta diya api piya yin. Po lo di di cha inu ya dwa li me lu dwe bi ro. Ko ni ya dwa si cha le cha piya ri. Ta mi me. Ati ne mi ga lwe ke ya ri. Prita miya shi. Dani ma jbaru ye ema bu chane ga ni tin sa pi ke ra ka ro. Sa yi si ya lirin na so chi yi ta ta ri. Ta ku le pi me kwa le mishi so re zan len li ye pata ma bai me pya ba ri shi. Dani ma di sa pi ke re zan len li ku sa ni sa un ti. Na si ya pi ke cha re prita miya alang ku le atu be je su ti shi ba ri. Dani ya zan len li ku tin sa pi ke re tu ga ro. Jma mi be pya ba ri shi.